ဆဲတွေအားလုံးကနေပြီးတော့အဲ့ဒါကိုထိရဲအဲ့ဒီဆဲကိုငါတို့ဘလို့တတ်မယ်ဆိုတဲ့ဟာနဲ့ကနာတော့အပြင်မှာရှိတဲ့သူတို့တွေ့ရှိထားတဲ့ဒီတည်ရွတ်တုဖုပဲဖြစ်ဖြစ်အဲ့ဒီဓာတုဗေဒအဆေးရေပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ပေါ့သူတို့ဥပြောတဲ့ကနာပေါင်းနေ MRI နီးပဲဖြစ်ဖြစ်အဲ့ဒါတွေကကြည့်ပြီးသွားမှာအဲ့ဒီကနာတော့ကိုဗစ်ပိုးပါတွေ့လာတဲ့အဲ့ဒီဆဲနဲ့အဲ့ဒီပဲဆဲကိုရက်ခွက်ခဲမှာကိုအရင်စမ်းသလိုက်တာကျုပ်လေးနေနဲ့ထည့်ပြီးအာဒါဆိုရင်တော့ဒီပိုးကောင်လေးကတည်သွားပြီ။ Okay ။ဒီဝါပြီဆိုရင်အိတ်ဆေးကိုတရိတ်ဆန်လေးနဲ့စားဆန်းမယ်။ပြီးမှတခါတကယ်ဖြစ်နေတဲ့လူနာတွေနဲ့စားနေမဖြစ်တဲ့လူနာနှစ်ခုရှင်စားတာပလာစီဘိုလေ။ကျွန်တော်ပလာစီဘိုပြောပြပါတယ်။အဲ့လိုစားပြီးတော့မှအချိန်ကြီးကိုစောင့်ကြည့်တယ်။ဒါကြောင့်ကာဝဇီထွက်တာကအုံဖွဲ့ဆိုမြင်အောင်အချိန်ပေးရမှာ။တလားတလားသုံးလား။အဲ့ဒါမှတခါကဘာမှရှိတဲ့လူသားမျိုးနယ်မျိုးစုံတွေလူမျိုးစုမတူဘူး။တိုင်းသားတွေမျိုးစုံရှိတယ်background မျိုးစုံရှိတယ်ကြားမှမတူဘူးကလေးငယ်ရှိတယ်အသက်အရွယ်မျိုးစုံရှိတော့ကြတော့စမ်းသက်တဲ့လူတွေကလည်းဒီလိုအရွယ်ဆုံးလူမျိုးစုံဖြစ်အောင်တကဘာလုံးမှလိုက်စမ်းသက်ရတော့ဘယ်လိုပြောမလဲစမ်းသက်ခဲ့တဲ့လူတွေရွေးရတာအဲ့ဒီအချိန်ကမှအဲ့ဒါတွေစမ်းသက်ပြီးတဲ့ခါကျမှဟိုအသက်16နှစ်အထက်ပဲစမ်းသက်တဲ့တွေအောင်မြင်သွားတဲ့ခါကျတော့အသက်16နှစ်အောက်ကလေးတွေမပါသေးဘူးဆိုမထုတ်ပြီးသေးတာသူတို့အဲ့လိုစစမ်းတာလူကြီးနဲ့စစမ်းတာဒီလိုမျိုးအစစ်စစ်စမ်းသပ်မှုတွေလုပ်ပြီးမှအဲ့ဒီတွေးရှိချက်များကိုတေချာသူတည်သနာပြုပြီးတေချာရေးထားပြီးမှအဲ့ဒီတွေးရှိချက်ကိုမှကနတော်ကအစိုးရကသတ်မှတ်ထားတဲ့ regulator ခေါ်တဲ့အစိုးရကစေဝါသိမ်းမှတ်ပြုပြီးဌာနကိုစာရွက်စာတမ်းတင်လိုက်ကြမှာသူတို့ကအဲ့ဒါကိုတေချာလေ့လာတယ်ပြီးတော့သူတို့ပြောတဲ့သိပ္ပံပညာအချက်လက်နဲ့သူတို့ဒီစစ်ဆေးတဲ့လူတွေကိုတော့လေကနတော်စေးတီထွေတဲ့လူတွေပဲအသိပညာသူ့မှာလည်းရှိတယ်သူ့မှာလည်းအတွေ့အကြုံရှိတယ်အဲ့ဒီနှစ်ခုကိုနှိုင်းယှဉ်ပြီးမှဒါတော့ဖြစ်နိုင်တယ်ဒါတော့မှန်တယ် FDA ပေါ့အမေရိကန်နိုင်ငံမှာဆိုရင် Food and Drug Authority ကနေပြီးတော့အစားအသောက်နဲ့ဆေးရွက်ကုကေဌာနပေါ့ဘာမှလည်းပြောရင်အဲ့ဒီဌာနကနေပြီးတော့အတိမတ်ပြုပြီးပြည်သူကိုသုံးမိတာဒါကြောင့်သုံးမိလိုက်တဲ့ဘာဖြစ်မလဲသူတို့ဒီသေချာစနစ်တကျသူတည်သနာလှုပ်ထားတဲ့ဥစ္စာဖြစ်တဲ့အတွက်သူတို့သိထူတဲ့ဒီကမှာကုဆတ်မှုတော့တဖြည်းဖြည်းကျသွားတယ်သေဆုံးလုံးကျသွားတယ်ဆေးရုံတွေလည်းကျသွားတယ်ဒါမဲ့ကနတော့အတင်မြောင်းတွေဖြစ်လာတဲ့ဒီကာကွယ်စီကထိုးနေတတ်တာနေသေးတယ်ပြည်သူတွေရတာရေုံကြီးကြီးနဲ့သူတို့ထိုးပြတဲ့အတိုင်းအခုလိုတရားလူတရားလုံးထိုးထားပြီဆိုရင်အခုဒီနိုင်ငံနဲ့အေးအေးဆေးဆေးဝါးလှုပ်ရှားလို့ရတယ်။ဒါမဲ့လူသားတွေမှာအတွေ့အကြုံမျိုးမျိုးရှိတဲ့အခါကျတော့လူကြီးရဲ့တရားရဲ့20ရံတော့မထိုးဘူးစွန့်ငင်းနေတဲ့အခါကျတော့အဲ့တော့အဲ့ဒါမျိုးတွေကြောက်လဲဘယ်လိုမှလှုပ်လို့မရတဲ့အခါကျတော့နောက်ဆုံးကျတော့ကူးစက်မှုတွေဖြစ်တဲ့အခါကျတော့စီးပွားရေးတွေထိခိုက်နေတာ။ဒါမဲ့ဘယ်လိုပဲဖြစ်စီးပွားရေးထိခိုက်လဲပြစ်ထားလို့မရဘူးလေကိုနိုင်ငံသားပဲ။အဲ့ဒီခါကျတော့တခါတောက်စီတွေထပ်တွေ့တယ်တောက်စီထပ်တွေ့သူ့စီနာတွေလှုပ်တယ်လှုပ်တယ်လှုပ်တဲ့ခါမှာဥတောက်စီတွေပါထွက်လာပြီပြောချင်တာကမှန်မှန်ကန်ကန်နီးလန်းနဲ့မှန်မှန်ကန်ကန်ဖြည့်ရှင်းတာအဲကြောင့်မှန်ကန်တဲ့အဖြေရတယ်မှန်ကန်တဲ့အဖြေကနေဒုတက်မှုရတယ်အောင်မြင်မှုတွေရပါလားအဲ့တော့ကိစ္စရဲ့တစ်ခုကို problem solving လုပ်တဲ့နေရာမှာတေချာမှန်ကန်တဲ့လီးနဲ့သူ့တည်တနာခွဲခြားစိတ်ပြန်ပြီးမှန်ကန်တဲ့လီးနဲ့မှန်ကန်တဲ့လမ်းနဲ့တုတ်ပြန်မှသာလေခဏတော့ကိုဗစ်ပို့လို့ပဲမှန်မှန်ကန်ကန်အဖြေတစ်ခုကိုရမှာ UK နိုင်ငံမှာဒီကလေးရပိုင်းကကျွန်တော်ပြောသလိုပဲလွှတ်တော်မတ်အိုဝင်းနဲ့ပတ်သက်ပြီးလွှတ်တော်မတ်မဲခွဲမှုတွေလုပ်တယ်လွှတ်တော်မတ်ကလော်ဘီလုပ်တယ်ခေါ်တော့ဗောဒီမှာတော့ကုမ္ပဏီတစ်ခုမှကွန်ဆော့တန့်လုပ်တယ်ဗောအကြံပေးဗောဟိုတပတ်မှတရက်လောက်လုပ်ရမယ်ဒါပေမဲ့ပတ်စံအများကြီးရတယ်အဲကနေပြီးမှအစိုးရရဲ့တင်တာခေါ်တော့ဗောအစိုးရရဲ့ဘတ်လုပ်ငန်းတွေရှိတယ်အစိုးရရဲ့ဒီဝန်ပတ်သက်တဲ့ဝန်ထမ်းတွေဗောဝန်ကြီးဌာနတွေမှာတင်တာခေါ်ရတယ်ပစ္စည်းတွေအော်ဒါမှာဥပမာဒီ NHS ဆိုရင်ကျမိုင်ဝန်ကြီးဌာနလို့ဆေးဝါးတွေဆေးတွေအလုံးတင်တာခေါ်ရမှာလေဘာတော့ဒီဆေးတွေကိုသူကလူနာတွေကိုကုမှာလေအဲ့တော့အစိုးရဝယ်ရတော့မယ်အဝယ်တော်ပေါ့လို့မလဲဟိုကားနဲ့ပတ်သက်တဲ့နေရာမှာဆိုစီဝယ်တော်ရှိမယ်မကားတွေအစိုးရကားတွေဥပမာပြောပြတာနောက်တခြားလုပ်ငန်းတွေအများကြီးပေါ့ဘာ project ညာ project ဆိုရင်ဗျာဥပမာလမ်းဆောင်မယ်တံတားဆောင်မယ်ဆိုရင်အဲ့ဒီအတွက်လိုတဲ့တန်နေရှိမယ်ဘီးလက်မြေရှိတယ်သဲရှိမယ်ဒါတွေတင်တာကိုရမယ်အဲ့တော့အစိုးရရဲ့ဒီတင်တာလုပ်ငန်းက white hall လို့ခေါ်တဲ့ဒါဗမာလူပြောရင်တော့ဝန်ကြီးများရုံးနေရာကနေပြောတာအဝယ်တော်ဌာနကနေတစင်သွားကြအဲ့တော့တင်တာစနစ်နဲ့သွားတာဥဒီလေးကတတ်မှတ်ထားပြီးသားပါလို့တော့အဲ့ဒီ MP တွေမှာအဲ့ဒီ MP ဖြစ်တယ်လွှတ်တော်မတ်တွေဖြစ်တယ်အဲ့ဒီ MP ကနေဝန်ကြီးတွေဖြစ်တဲ့လူတွေကသူ့ရဲ့ authority ကိုအသုံးချပြီးသူ့ရဲ့လုပ်ပိုင်ခွင့်သူ့ရဲ့သတင်းသိရှိမှုကိုအသုံးချပြီးသူနဲ့ပတ်သက်တဲ့ company တွေကိုဗမာလိုပြောရင်တော့ပါမိတ်ချပြီးတဲ့သဘောမျိုးပဲပါမိတ်တွေချပြီးတာပေါ်သွားတယ်အ
ဲ့ဒီလွတ်တော်မှအိုဝင်းကဗြိတိရှ်ငွေငါ500ကျဆို5သိန်းပေါ့လက်ယူလိုက်တဲ့သဘောပေါ့နော်ပေါ်သွားတဲ့ကံမှာပါလီမန်ကလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးမှုတွေလုပ်လိုက်တဲ့ကံမှာသူ့မှာအပြစ်ရှိတယ်ဆိုတွေ့ရှိသွားတဲ့ကံမှာဘလို့အရေးယူမလဲဆိုပြီးတော့လွတ်တော်မှာသူ့ကိုရက်30 suspension ပေါ့လွတ်တော်မှာခဏရက်30ယာယီယာဒူးချလိုက်တယ်အဲ့တော့မဲခွဲမှုတွေဖြစ်ပြီးတော့ဝန်ကြီးချုပ်ကသူ့ကိုကာဝါလုပ်တယ်ဆိုပြီးတော့အကြီးအကျယ်ပြောနေပြီးတော့ဝန်ကြီးချုပ်ဒီဒါသူ့ပါတီကလွတ်တော်မဲ့နောက်သူရဲ့ဝန်ကြီးလည်းဖြစ်ခဲ့တဲ့လူဖြစ်တဲ့အတွက်သူ့ရဲ့အစိုးရဖွဲ့တဲ့ဝန်ကြီးချုပ်ဒီ corruption လက်ပိလက်ယူစိတ်နေစိတ်ထားရှိတယ်။နောက်ဒီမိုကရေစီရဲ့စံတွေကိုရိုက်ချိုးနေတယ်ဆိုပြီးဒီနေ့မနေ့ပဲမစာအတိုက်ခံပေါင်းခေါင်းဆောင်လီဘာပါတီကောင်းဆောင်စတီမာကစာကိစာကစတီမာကဆွဆွဲလိုက်တယ်ပြောဆိုလိုက်တယ်ဒီနေရာမှာမေးစရာမေးခွန်းတစ်ခုရှိလာတာကလွတ်တော်ကိုယ်စားလှယ်ဆိုတာပြည်သူများရွေးချယ်တာပြီးပြည်သူအတွက်သူ့ရဲ့အရွေးကောက်ခံမြို့နယ်မှာရွေးကောက်ခံမြို့နယ်ခရိုင်ဒီမှာရွေးကောက်ခံဒေသအတွက်ပြည်သူတွေအတွက်အလုပ်လုပ်ပေးရဖို့သူလွတ်တော်ကိုယ်စားလှယ်ရွေးလာတာဒါဆိုရင်ပြည်သူတွေအတွက်သူ24နိုင်ကြီးနိုင်ငံရေးစနစ်အရတိုက်ပြည်မှာအရေးကြီးတဲ့ဥပဒေပြုရေးနဲ့တိုက်ပြည်မှာအရေးကြီးတဲ့ကိစ္စရပ်များကိုလုပ်ဖို့အတွက်သူကဒီဒီမိုစီစနစ်အရရွေးကောက်ခံလုပ်ပြီးမဲပေးပြီးရွေးထားတာ။ဒါဆိုရင်ဒီလွတ်တော်ကိုယ်စားလှယ်တွေကပြည်သူအတွက်ပဲ24နိုင်ကြီးလို့မလုပ်သင့်ဘူးလား။ဒီနေရာမှာမေးစရာမေးခွန်းတစ်ခုရှိလာတာ UK နိုင်ငံမှာယနေ့ဒါ latest နောက်ဆုံးမေးခွန်းပေါ်နေတာကအဲ့ဒီလွတ်တော်ကိုယ်စားလှယ်များဒီလွတ်တော်ရွေးခံရပြီး AMP member of parliament ဒီ second general ခေါ်တော့ဒုတိယလို့လုံးတင်သလားလို့ဘောခွင့်ပြုတင်သလားဒုတိယလို့ဆိုတာ consultancy အကြံပေးပေါ့ဘာလို့အကြံပေးလဲချမ်းသာတဲ့ company ကြီးများကသူတို့ကိုလစာတွေအများအများပေးပြီးတော့လွှတ်တော်ကိုယ်စားလှယ်ဖြစ်နေတဲ့ကြိုင်နဲ့သူတို့ company ကိုလာပြီးအကြံပေးပါအကြံပေး advisor လို့မို့ consultancy အဓိကပါလေသူရဲ့background လို့ကျင်တာမဟုတ်သူရဲ့လွှတ်တော်အမတ်ဆိုတဲ့ influence လို့ခေါ်တဲ့ပါဝင်ပတ်သက်နေတဲ့ယာဒူးအရှိန်အဝါကိုအသုံးချပြီးတော့အဲ့ဒီ second job တွေလုပ်နေကြတယ်အခုလက်ရှိကိုလွှတ်တော်မှအယောက်30အဲ့ဒီလက်ရှိအစိုးရပါတီကအယောက်30အဲ့ဒီအလုပ်ကိုလက်ခံတာတယ်ကြောက်ကျင်တာကအဲ့ဒီကနေမှလွှတ်တော်ထဲမှာသူတိလာတဲ့ကနတော့အစိုးရရဲ့အဆက်အသွယ် power အာဏာယာဒူးကိုအသုံးချပြီးကုမ္ပဏီတွေကသူတို့တွေကိုတပတ်မှတစ်ရက်ပဲဆင်းရတယ်ဒါမို့တပတ်မှနှစ်နာရီချိန်ပေးရတယ်ဒါမျိုးတွေနဲ့သူတို့ကိုခန့်တာပြီးတော့နာမည်ပြီးအသုံးချပြီးတော့အဲ့ဒီလွတ်တော်အမတ်များ second job လုတ်တယ်မလုတ်တင်ကိုဆွေးနွေးနေကြတယ်အဲ့တော့ University of Essex ကလက်ပိလက်ယူတိုက်ဖြတ်ရင်းနဲ့ပတ်သက်တယ် professor တယောက်ကသူရဲ့အင်တာဗျူးတစ်ခုမှာပြောရတာလေးကိုမျှဝေပေးစင်တာလော်ဘီလှုပ်ခြင်းဟာလော်ဘီပေါ့နော်လော်ဘီဆိုတာကဥပစာကျွန်တော်က NUG လော်ဘီပေါ့ကျွန်တော်ဆို NUG ကိုထောက်ခံနေပြောတယ်ဥပမာပြောတာ NUG ကိုကျွန်တော်အရင်ထောက်ခံနေ NUG အစိုးရကိုကဘာကြီးကအသိမဲ့ပြုအောင်ကျွန်တော်ပြောတယ် NUG ဝန်ကြီးတွေရဲ့လှုပ်ရက်တွေကိုကျွန်တော်တို့က welcome လုပ်တယ်အဲ့ဒီအတိုင်းဆင်းမှာမြေဦးတော်လိုင်းရေးကိုကျွန်တော်တို့ကအောင်မြင်အောင်အတွက်လော်ဘီလုပ်တယ်အဲ့ဒီအတွက်မနေ့ကဆိုရင် fundraising တွေအများကြီးလုပ်တယ်fundraising in Yemen ya so yin di Ganwin Megan so pi lo di MSDF de no GSDF de global loan sai ya di yamong ngwe sha de phwe Japan nai ngan ni u saung pi lo mini ga ni tru yamong ngwe sha pwe de lout de pi lo a the cha mae de bya ne patat de mini ga online suini pwe de a mya ji lout ja de ai chi ma di CRPH ga di u ong ji nyu do da cha wun ji de a mya ji tet de ကံဝေးရမွေးရှာပွဲမှာဆိုရင်ခဏကဆရာကြီးဒေါက်တာဝန်ကြီးဖြစ်တဲ့တောင်စောစိုးဝေစိုးတက်တယ်ဆရာတော်လည်းတက်တယ်ဒါပြီးတော့တခါဒါရိုက်တာကိုပေါ့တို့ကိုမင်းမော်ကွန်းတို့ကလည်းဒါကျွန်တော်တို့ပြည်သူချစ်တော်ဆိုတော့ဥမင်းမော်ကွန်းတို့ကလည်းသူတို့တက်ကျွမ်းတဲ့အချင်းတွေနဲ့ဖျော်ဖြေပေးတယ်ကိုမင်းမောင်ကပြောရတဲ့မနေ့ကကြပြားလေးဆိုအလွန်အမတန်ထိပ်မိပါတယ်အလွန်အမတန်ကောင်းတဲ့ကြပြားပါသူကိုယ်တိုင်ရေးထားတယ်လို့ပြောပါတယ်သူလကောင်ဒါရိုက်တာကိုပေါ့ကသူကိုယ်တိုင်ရေးထားတဲ့တချင်းလေးလေဒါသူဒီ
ဖေဖော်ဝါရီလထဲမှာသူတင်းရှောင်းနေနေသူရေးထားတဲ့တခြင်းလေးလည်းအလွန်အမတန်ကောင်းတယ်။ကိုမင်းမော်ကွန်းရဲ့ဒီလွတ်မြောက်နေမြေမှာရေးထားတဲ့ဒီမြစ်ပေါ်တာတို့ဒီကနာတော့မကြီးစင်းထောင်းတော့သားတာတို့ပြီးတော့ဒီမြင်းနဲ့ချင်းမောင်နဲ့ချင်းမောင်ကြီးတို့တောက်တာတို့ငပိရေကောင်းတာတို့နောက်တိုးစရာမျိုးစုံပြောရတာလေးဒီပေါ့သူလက်ရှိဖြစ်နေတဲ့ဟာတွေကိုသူတို့တင်ပြရတာလေးဒီခန်းစားကြလေးအရင်ကောင်းပါလေဒါမျိုးတွေနဲ့ဒါလော်ဘီလုပ်တယ်ပဲခေါ်တာပေါ့လော်ဘီကပါလုပ်တယ်ကျွန်တော်တို့ရမ်းမုံငွေရှာတာเนาะသူရဲ့ခံစားချက်တွေသူရဲ့လှုပ်ဆောင်ချက်တွေပြောတာအဲ့ဒါနေထောက်ခံပွဲတွေလုပ်တယ်ကဘာလုံးဆိုင်ရာဒီ fan rising တွေလုပ်တယ် energy နဲ့လိုအပ်တဲ့ဒီ energy အစိုးရကိုထောက်ပံ့ပြီး energy အစိုးရနဲ့လိုအပ်နေတဲ့ PDF တွေပါညာပေါ့နော်ဒီလိုအပ်တဲ့လိုအပ်တဲ့နေရာတွေပူညီဖို့အတွက်သူတို့ရမ်းမုံငွေတွေရှာကြတယ်ပြီးတော့ဒီနိုဝင်ဘာလ13ရက်မှာဆိုရင်ဒါဖျော်ပြပွဲပေါ့ဒီအစိုးရတွေရောအများကြီးအဲ့ဒါလက်မှတ်တွေရောင်းနေတယ် United HYZ ဆိုတဲ့ဒီ watch page မှာဝင်ပြီးလက်မှတ်တွေဝယ်လို့ရတယ်လက်မှတ်တစ်စောင်ကိုအမေရိကန်ဒေါ်လာ20ကျတယ်အဲ့ဒီအနေမှာသူတို့ရတဲ့ရမုံငွေရှာတာပေါ့ကဘာလုံးဆိုင်ရတာ fans for rising အခုကကျွန်တော်တို့ဒီ internet ခကြီးဖြစ်တဲ့ခါကြတော့တနေရာတနေရာဟိုလန်ဒန်မှာပွဲပြလို့လန်ဒန်ကိုလာစရာမလိုတော့ဘူးကဘာလုံးတကဘာလုံးမှာရှိတဲ့ဖြီးပြောတဲ့အမှုပညာရှင်တွေကလည်းသူ့အတူရှိတဲ့နေရာမှာရှိပြီးတော့ပြည်သူတွေကလည်းတကဘာလုံးမှာကိုယ့်အရင်ကိုထိုင်ကြည့်အဲ့လိုခက်ကြီးဖြစ်နေပြီ digital ခက်ကြီးဖြစ်နေတာအဲ့ကနေအဲ့ဒီနီးနေအခု fan share ပွဲကြီးဒါတွေအားလုံးဒီ lobby ကြီးလုပ်နေတာပဲထိုးနီးလည်းကောင်းပဲ lobby group တွေကနာတော့မောင်အပြေလာဝတဲ့ Mr. Richardson ဆိုရင် The Richardson Center ကောင် foundation ကဘာညာပေါ့ဒီနိုင်ငံတွေမှာနိုင်ငံရေးသမားတွေကသူနိုင်ငံရေးပါတီရနေပြီးတော့မလွတ်တော်အမတ်နဲ့အရွေးမခံရတော့ဘူးဆိုရင်သူတို့ပထမဆုံးလုပ်တဲ့အလုပ်ဒီ foundation ထောင်တာပဲ Farizing ဆို Farizing ဆိုပြီး foundation ထောင်တာအဲကနေမှသူတို့ဝင်ငွေတွေရှာတယ်ဥမာဒီကလေးသင်ငယ်များပညာသင်ကြားရေးအရွယ်မြောက်တဲ့လူများနောက်ဒီစိတ်ပိုင်းဆိုင်ရာထိခိုက်နေတဲ့လူများဒီကူညီအားပေးရေးနောက်အကြမ်းမှဒဏ်လူရေးကအားပေးအမျိုးစုံပေါ့မျိုးစုံတော့ဟာနေ Farizing တွေရှာတာအဲဒီကနေမှမစားရစ်ချစ်စံလို့ရစ်ချစ်စံစံတာကနေပြီးတော့လာတဲ့လူတွေကလည်း lobby လာလောက်တာပဲဒါသူတို့ဒီ Farizing ကတည်းက lobby လာလောက်တာပဲအဲ့ဒီ lobby ကလည်းမြန်မာနိုင်ငံမှာလူသားချင်းစာနာမှုအကူအညီကဘာမှာအကောင်းဆုံးစကလုံးတည်လူသားချင်းစာနာခြင်းအဲ့ဒါဒီနိုင်ငံကြီးနဲ့မဆိုင်ဘူးနိုင်ငံကြီးနဲ့ဘာမှမပတ်သက်ဘူးလူသားတွေဖြစ်တဲ့အတွက်လူသားတွေကိုကူညီတာအဲ့တော့နှစ်ဖက်ပฏิပက္ခမှာဘလောက်ပဲဖြစ်ဖြစ်ဒါဒီသူတို့နှစ်ဖက်ပဋိက္ခပြဿနာသူတို့ဖြစ်ရှင်းရမှာဒါပေမဲ့အဲ့ဒီပฏิပက္ခကြောင့်ဖြစ်လာတဲ့ဘေးတွေဆိုလူသားတွေဖြစ်တဲ့လူသားတွေကိုကူညီရမယ်ဆိုတဲ့လူသားချင်းကူညီမှုဆိုင်ရာဥပဒေလည်းကဘာမှအများကြီးရှိတဲ့ခါမှာဒီစစ်ပွဲကာလဒုတိယကမ္ဘာစစ်ကာလမှာတော့ဒါတွေဥပဒေရထိသိမ်းရတာရှိတဲ့ခါမှာဒါကိုကနတော့နိုင်ငံရေးကိုကျွမ်းကျင်တဲ့ကုလသမဂ္ဂဆိုင်ရာဒါမကြီးလည်းဖြစ်ခဲ့တယ်လွှတ်တော်အမတ်လည်းဖြစ်ခဲ့တယ်ကာဗနာဆိုတဲ့ပြည်နယ်အုပ်ချုပ်ရေးမှူးလည်းဖြစ်ခဲ့တယ်ရန်ကုန်တိုင်းမှူးလည်းဖြစ်ခဲ့တယ်နော်တိုင်းမှူးကြီးချုပ်တွေလည်းဖြစ်ခဲ့တဲ့လူတယောက်ကသူ့ရဲ့နိုင်ငံရေးလှုပ်ရှားဖို့သူ့ဘဝအတွက်ဆက်လက်ပြီးရည်တည်ဖို့အတွက်ကနလုံးကဒီစင်တာတွေထောင်းနေအဲ့ရနေအားလုံးပါဖြစ်မယ်တထေးကြီးတွေရာဒီကျွန်တော်ကနပြောသူလော်ဘီလိုက်လုပ်တယ်ပတ်စံနေယူတယ်သူလည်းလာစားရတယ်တခြားသူလည်းကူညီပေးတဲ့အချိန်မှာဒါကိုအကြောင်းပြပြီးတော့မြန်မာနိုင်ငံကိုသူလာသွားတာအဲ့တော့နီယောက်တိုင်းရဲ့သတင်းစာမှာရေးသားချက်အရဆိုရင်သူဒီဘုသူတွေပါပဲပြောပြောတယ်လူသားတွေဒုက္ခရောက်နေအဲလူသားတွေကိုကူညီဖို့တဲ့သူသွားတာအဲ့ဒါအတွက်လေဟိုဘက်ကကျော်မရှင်ကြီးများကောင်းဆောင်ကသူ့လက်ခံပြီးတွေးဆုံနေသူတို့အပြုသဘောဆွေးနွေးကြတယ်ဒါကြောင့်သူလူသားတွေကကိုပိနဲ့ပတ်သက်ပြီးကူညီတယ်ကူညီလို့ရတယ်ဆိုတော့အမှန်ကတော့ကိုပိကိုအကြောင်းပြပြီးလူသားတွေကိုကူညီမယ်ဆိုတာကိုအကြောင်းပြပြီးတော့သူဒီဒီကျော်မရှင်ကြီးများနဲ့လာညှိတာသူဒီ1990တည်းကအဲ့ဒီချိန်ကရှိတဲ့စစ်ထောင်လိုင်းကြီးအကြီးကဲဘုဇုတ်ခင်ကျွန်းတို့နဲ့အလွန်အမတန်စိတ်ပြေပြီးတော့အဲ့လိုမြန်မာပြည်ကိုဝင်ထွက်ပြီးတော့ပတ်သက်ခဲ့တဲ့လူအကြောင်းမျိုးမျိုးကြောက်ပြပြီးတော့ကမ္ဘာနိုင်ငံကြီးဇက်ကုံမှာသူလည်းသူ့နေရာနဲ့သူဝင်ယူတာပေါ့မြန်မာနိုင်ငံလိုအခုကမ္ဘာလုံးဆိုင်တဲ့ချိန်မှာသူ့မြန်မာပြည်ကိုသွားလို့ရတယ်ပြောချင်တယ်ကကျွန်ပိုင်ရှင်ကြီးများနဲ့သူနဲ့အဆင်ပြေတယ်သူ့ဆိုရင်ကျွန်ပိုင်ရှင်ကြီးများကလက်ခံတယ်ယုံတယ်ဘာဖြစ်လို့လဲကျွန်ပိုင်ရှင်ကြီးများအကျိုးရှိအောင်လဲ1990နဲ့2010အခင်းချင်းမှာသူဘာတွေညှိပေးခဲ့လဲသူနဲ့ကျွန်ပိုင်ရှင်ကြီးများအသိဆုံးဖြစ်မှာပေါ့ဘာလို့သူတုံးချသွားလဲ US နိုင်ငံနိုင်ငံရေးသမားတယောက်ရဲ့ဘဝနဲ့ကနတော့ကလို foundation ဆိုတာကိုအသုံးချပြီးတော့အဲ့ဒီကနတော့ကလူသားချင်းကူညီမှုဆိုတဲ့ဟာကြီးကိုအသုံးချပြီးတော့သူလိုချင်တဲ့ဟာကိုအပြည့်ကြီးလုပ်သွားမှာပေါ့ဘာလို့သိပါလဲ
ပြောချင်တာကသူပဲအကျိုးရှိသွားသလားကျွန်မရှိကြီးများပဲအကျိုးရှိသွားသလားအဲ့ဒီချိန်တုန်းကရှိတဲ့ဒီမိုစီခေါင်းဆောင်တွေပဲအကျိုးရှိခဲ့သလားဒါပေမဲ့အဲ့ဒီချိန်တုန်းကသူနဲ့ကျွန်မရှိကြီးများနဲ့အဆင်ပြေတဲ့ခါကျတော့အဲ့ဒီချိန်မှာဖန်စီကန်ဒေါ်ဆန်းကျူတွေ့ခဲ့ပြီလေသူ့ဆိုတွေ့ခဲ့ပြီအဲ့တော့အခါသူကလည်းတခါဂျားရဲကနေစကပြန်လှုပ်တဲ့လူနေတော့လောက်လော်ဘီလှုပ်တဲ့လူနေတော့လောက်အမေရိကန်အစိုးရကိုလည်းနားပြန်ပေါက်နေတယ်ဘာဖြစ်လို့သူကအမေရိကန်နိုင်ငံရေးသမားဖြစ်တာလားသာသူနိုင်ငံမှာရှိတဲ့နိုင်ငံရေးစနစ်နဲ့ lobby စနစ်အဲ့ဒါအတွက်ကြောင့်စောစောတုန်းက access ကမှာရှိတဲ့ဒီ university of access ကခဏတော့လက်ပိတ်လက်ယူမှုဆိုင်ရာလိမ့်လာနေတဲ့ပညာရှင်ဗမုခက lobby လုပ်တယ်ဆိုတာဒီမိုစီစနစ်မှာဘာမှဥပဒေမချိုးဖောက်ဘူးဘာလို့ဒီမိုစီစနစ်ဒီ all inclusive လို့ပြောတဲ့အတွက်လူတိုင်းရဲ့ဒီယူအစားဒီအားလုံးကိုလက်ခံရမယ်ရှူတော့ပုံစံကိုလက်ခံရမှာတို့ဒီမူစီစနစ်ကပြောထားတဲ့အတွက်လော်ဘီလှုပ်ခြင်းဟာဒီမူစီစနစ်မှာတရားဝင်တယ်သို့တော်လေလော်ဘီလှုပ်ရင်လည်း conflict of interest လို့ခေါ်တဲ့ကိုကြိုးစည်းဝါးတွေပတ်သက်လာမှတာလင်အဲ့ဒါဒီ corruption ကိုဥတည်သွားတာသို့တော်တဘောဒီကနားတော့ကဒီ MP လို့ခေါ်တဲ့လွတ်တော်အမတ်ကြီးလွတ်တော်အမတ်ပေါ့နော်လွတ်တော်အမတ်ကြီး second job ဖြတ်တဲ့လှုပ်တဲ့ကနာတော့ကကွန်မတီတွေရဲ့အကြံပေးလော်ဘီလုပ်နေတာဥပဒေကမချိုးဖောက်ဘူးဒါကြောင့်လဲ UK နိုင်ငံရဲ့ဒီနိုင်ငံရေးစနစ်နဲ့ဒီပါလီမန်အမတ်များရဲ့ပါလီမန်ကဥပဒေများပေါ့စီကံတပ်ပံမှာအဲ့ဒါကိုခွင့်ပြုထားတာဒါပေမဲ့အဲ့ဒါကိုအသုံးချပြီးမှမိမိရဲ့ပါဝင်ပတ်သက်နိုင်မှုအနာရှိမှုအစိုးရအဖွဲ့အစည်းများနဲ့ဒီတရင်အချက်လက်သိမှုကိုအသုံးချပြီးတော့ conflict of interest ပုံစံနဲ့လောက်သွားရင်တော့အဲ့ဒါတော့ corruption ဖြစ်မယ်အခုပေါ်သွားတဲ့လွတ်တော်မဲ့မစာအိုဝင်ဆိုရင်တော့ဒါက corruption ပဲသူပတ်စံယူလိုက်တာကလာလာကတတ်တယ်အဲ့ဒီသူနဲ့ပတ်သက်တဲ့ company ကိုအစိုးရရဲ့ contract ဘာမှလို့ပြောတာပါမေးရဖို့အတွက် तू ကလုတ်ပေးလိုက်တဲ့အတွက်လုတ်ပေးကဆိုပြီးငါးသိန်းရသွားတယ်ဆိုတဲ့ဟာကသူစုံစမ်းသူရှိကြတွေ့သွားတဲ့အတွက်ဒါအပြင်းလူလာဆိုရင်ဒါထောင်ကြပြီဒါသာလွတ်တော်အမတ်ပြောလို့ तू ဦးရ30ပဲလုတ်လိုက်တာဒါပေမဲ့အဲ့ဒီရက်30ပဲသူ့ကို suspension လုပ်လိုက်တာကိုပြင်ဖို့အတွက်လွှတ်တော်မှာမဲခွဲဖို့အတွက်အခုလက်ရှိအစိုးရကအဲ့ဒါကိုစ조사နေတယ်။အဲ့ဒါကြောင့်လက်ရှိဝန်ကြီးချုပ်ကိုအကြီးအကျယ်ဝေဖန်နေတာ။လွှတ်တော်ကိုယ်စားလှယ်တယောက်ရက်30ပဲယာတုရခဏချက်လာဘာကြီးပါလို့လဲအချိန်တိုင်းရက်30ပြည့်သူလွှတ်တော်ကိုယ်စားလှယ်ပြန်ဖြစ်မှာပဲ။ဘာဖြစ်လို့ဒီအခုလက်ရှိအုပ်ချုပ်နေတဲ့အာဏာရအစိုးရနဲ့ပါတီကဘလောက်တသေးလှုပ်နေပြီ။အဲ့ဒါကိုပယ်ဖျက်ဖို့သူရက်30ချထားတော့လားသူတို့မကျင်းတဲ့ကိုပယ်ဖြတ်စေချင်တာ။ဘာဖြစ်လို့လဲဆိုတော့သူတို့လိလလိုက်တဲ့အခါမှာသူ့ကိုလွတ်တော်ကနေပြီးတော့အပြစ်ရှိပြီးတော့ရက်30 suspension ချထားပြီးဆိုရင်လွတ်တော်ရဲ့လွတ်တော်မှတ်များရဲ့လွတ်တော်လုံးနေဥပဒေအရဘာမှမများလက်ရှိရ recall ပြန်လုပ်လို့ရတယ်။ပြောချင်တာကသူ့ရဲ့မဲဆန္ဒရှင်ပြည်သူရဲ့ဆယ်ရကနှုန်းဒီသူဒီလိုမျိုးရက်30အပြစ်ချမှတ်ခံလိုက်ရတဲ့အတွက်သူဒီသူကိုယာတုကနေပြန်ခေါ်လို့ရတယ်ပြောချင်တာကဘိုင်းအလက်ရှင်လို့ပြန်လေးရေးကောက်ပဲပြန်လို့ရမှာအဲ့ဒါကိုမလိုချင်တဲ့အတွက်ဝန်ကြီးချုပ်နဲ့အုပ်သူပါတီရဲ့ဗအမတ်များကအဲ့ဒီသူ့ကိုအပြစ်ချထားတဲ့ဥပဒေကိုပြန်ပြောင်းဖို့အတွက်စူးစမ်းနေတာကိုအခုဒီအတိုက်ခံဘက်ကအကြီးကြီးပြောနေတာဒီနေ့ဆိုရင်ပါလီမန်မှာအဲ့ဒီကိစ္စကို debate လုပ်လိမ့်မယ်ဆွေးနွေးကြလိမ့်မယ်ဒါဒီမိုဒီစနစ်တို့တော့တွားနေတယ်လမ်းကြောင်းဒါမဲ့ဒီနေရာမှာသူတို့ထောက်ပြတဲ့အတိုင်းပဲ lobby လုပ်ခြင်းဟာဥပဒေရတရားဝင်တယ်ဒါကြောင့်အမေရိကန်နိုင်ငံမှာကနေဒါနိုင်ငံရဲ့ဒီဂျူးကုမ္ပဏီတစ်ခုကိုအမေရိကန်အစိုးရကကျွန်ပိုင်ရှင်ကြီးများနဲ့အာဏာသိမ်းစစ်အစိုးရကိုထောက်ခံလိုက်ဖို့အတွက်လော်ဘီလုပ်ခြင်းဒီတရားဝင်တယ်ဒါကြောင့်တို့အဲ့ဒါကိုသိရတဲ့အတွက်ငားတာပြောချင်တာဒီမိုစီစနစ်ရဲ့အားသာချက်တွေကိုခဏတုန်းကဒီမိုစီစနစ်ရဲ့ရန်သူတွေဖြစ်နေတဲ့တစ်ဖက်ဖြစ်နေတဲ့ဒီအာဏာရှင်များကကောင်းကောင်းသုံးကြတာကျွန်တော်အမြဲထောက်ပြသလိုတရုတ်နိုင်ငံကသူ့ရဲ့ဈေးကွက်စီးပွားရေးစနစ်အနေနဲ့ဒီမိုစီစနစ်ရဲ့အားသာချက်ကိုသုံးချပြီးတရုတ်ကုမ္ပဏီကြီးတွေကဒီမိုစီနိုင်ငံတွေမှာဒီမှာရှိတဲ့ဈေးကွက်တွေကသူ့ဟာဟာဝေးရပိတ်တယ်ဆိုရင်သူကဒီနိုင်ငံမှာရှိတဲ့ရှင်းနေတွေငှားပြီးတရားစွဲတော့တာပဲဘာလို့ဒီမိုစီစနစ်ရဲ့အားသာချက် competition သူ့နိုင်ငံမှာတော့လာမလို့နဲ့မရဘူးသူကအဲ့ဒီအားသာချက်တွေယူတာထုံနည်းလည်းကောင်းမယ်ဒါကြောင့်လေအာဏာရှင်ကြီးများဟာအမေရိကန်အစိုးရနဲ့ပြည်လဲဖို့အတွက်လော်ဘီတောင်လုပ်တာဒေါ်လာ2သန်းပေးတာဒေါ်လာ2သန်း3သန်းပေးပြီးတော့အမေရိကန်အစိုးရနဲ့အမေရိကန်လွှတ်တော်နဲ့သူတို့နဲ့အဆင်ပြေဖို့အတွက်အမြဲတမ်းသူတို့ဒီစူးစမ်းတာ
သူတို့ဒီလိုလောက်ရတာမဟုတ်ပါဘူး။တိုင်းပြည်မှာဒီလိုဒီလိုစုပူနေတဲ့ဖြစ်တဲ့ဒီလိုတယောက်တစ်ပေါက်နေဖြစ်တဲ့မြန်မာလူမျိုးတွေကောက်ယုံမိဖြစ်တဲ့မြန်မာနိုင်ငံကဒီလိုထိမ့်မှန်ရမှာဖြစ်တဲ့ငါတို့ဂျာတို့သူတို့လောက်တာမဟုတ်ဘူး။ဒါမျိုးတို့ထင်တာမှားနေတယ်။မင်းတို့ဒါမင်းတို့ဒီတပတ်သက်မီဒီယာတွေပဲပြောနေတာကြီးနေတယ်။ဒီအတိုက်ခံတွေကပြောတာတွေမယုံနဲ့။လက်တွေမှာဒီလိုလိုဖြစ်နေပါတယ်ဆိုပြီးတော့အမေရိကန်အစိုးရမှာရှိတယ်။ခဏတော့အောက်ခြေမှာရှိတယ်။ကျွန်တော်မနေ့ကပြောသူဒရိုက်တာလို့အဆင့်လို့ဟာမျိုးလွတ်တော်မှတ်တွေတစ်ဆင့်ရတစ်ဆင့်သူတို့ဒီသူတို့ကောင်းချောင်းကိုလော်ဘီလုပ်ဖို့တွေကုမ္ပဏီတွေငှားရမ်းပြီးလုပ်တာအဲ့ဒါလည်းမအားပါမထူဆန်းဘူးဒီလိုစင်းနေမှာခွင့်ပြုတာလော်ဘီလုပ်ခြင်းဟာဒီလိုစင်းနေမှာခွင့်ပြုတာသူတို့ဘက်ကလည်းအမြဲတမ်းကြိုးစားခဲ့တယ်မြန်မာနိုင်ငံရဲ့စစ်အာဏာရှင်တမိုင်းမှာအမြဲတမ်းအမေရိကန်အစိုးရကိုအသိမဲ့ပြုဖို့အတွက်နှီးမျိုးစုံနဲ့ရှင်းကြကြရတာအဲ့ဒါအမှန်တရားတစ်ခုပဲအဲ့တော့ကျွန်တော်တို့ကကြတော့ပြည်သူတွေရဲ့ထောက်ခံမှုနဲ့မှန်ကန်တဲ့ဒီမိုကရေစီစနစ်ကိုသွားမယ်လို့ကြွေးကြော်ပြီးအမြဲတမ်းသွားနေတယ်အဲ့ဒီအတွက်လည်းပြည်သူတွေကအနစ်နာခံတယ်အဲ့ဒီတော့လေကျွန်တော်တို့မှာနိနာခံတဲ့သူရဲကောင်းတွေအများကြီးပေါ်တယ်။ဒါပေမဲ့အဲ့ဒီကျွန်တော်တို့ပေါ်လာတဲ့သူရဲကောင်းများကိုကြတော့သူတို့ဒီအမြဲတမ်းနန်းနှိမ်ဖို့အတွက်ချိုးနှိမ်ဖို့အတွက်ရုပ်ဖြက်ဖို့အတွက်ကြိုးစားတာ။ဒါမင်းကကိုကြည့်မိဆိုရင်သူတို့ဘလောက်ပဲရုပ်ဖြက်ဒါကျွန်တော်တို့ရဲ့သူရဲကောင်းတွေပဲ။ကျွန်တော်တို့ရဲ့ဒီဒီမိုစီရဲ့သူရဲကောင်းတွေပဲ။သူတို့ရဲ့အနစ်နာခံမှုတွေကိုကြည့်မိတို့မိသားစုရဲ့အနစ်နာခံမှုတွေကိုကြည့်မိတို့တောက်လျှောက်88မှာဒီကဒီသူတို့ရဲ့ယုံကြည်ချက်ပေါ့ဒါကဘီဂျူးလေးပြောရင်သူတို့ရဲ့ယုံကြည်ချက်ဒီမိုစီဆိုတဲ့ယုံကြည်ချက်နဲ့ကျော်ဝိုင်းရှင်ကြီးစနစ်ကိုမကြိုက်တာသူကမကြိုက်ခွင့်ရှိတယ်ယုံကြည်ခွင့်လည်းရှိတယ်ဒါပေမဲ့အဲ့ဒီချိန်မှာသူရဲ့ယုံကြည်ချက်ကြောင့်သူ့ကိုထောင်ထွေးချင်းချလိုက်တယ်ပုံမှန်တွေအမျိုးမျိုးတက်တယ်အဲ့ဒီနှစ်ရှည်ထောင်တွေကြာပြီးမှပြန်ထွက်လာတယ်သူတို့ဒီမိုစီစနစ်မှာဖြစ်လာတယ်ကိုကြိုးအတွက်နိုင်ငံရေးပါတီတွေမထောင်ပဲအများအတွက်ပဲဆက်လုပ်တယ်ယင်းနေ့တည်းလုံနေတော့မယ်အဲ့ဒီကနေဥဆောင်နေတဲ့ဒီမျိုးဒေါ်လာရင်းမှာဥဆောင်နေတဲ့ဥဆောင်ခေါင်းဆောင်တယောက်ကိုသူတို့ဒူးထောက်ခိုင်းပြီးလက်ပံနောက်ပြန်ကျိုးတုပ်ပြီးဘယ်လောက်ပဲသူတို့ပုံဖြဲပုံဖြဲကြီးသူတွေကတော့သူ့ကိုဇွေးကောင်းလို့ထင်မြင်ထင်မြင်ပဲတို့တော့သူတို့ရဲ့လုပ်ရက်ဒီကိုယ့်ကို credit ဖြစ်စီတာအခုနေဦးဒေါ်လာရင်းမှာကျွန်တော်တို့တောက်လျှောက်အောင်မြင်တော့မယ့်အချက်တွေထဲမှာသူတို့ဘက်ကလည်းကုနီကိုဟာနဲ့ကြိုးစားနေတယ်။ဒါပေမဲ့သူတို့ရဲ့လုံရက်တွေလုံရက်တွေကြောင့်ကျွန်တော်တို့ကတော်လိုင်းရေးကိုအောင်မြင်မှုတွေတဆင့်ပြီးတဆင့်ပေးနေတာ။ကျွန်တော်တို့ကိုပို့ပြီးတွန်းအားပေးနေတာ။ကျွန်တော်တို့အောင်မြင်မှုတွေအမှတ်တွေပို့ရနေတာ။ပြောချင်တာကသူတို့ဒီဘုံလုံးစကားနဲ့ပြောရင်အများနဲ့ကိုကူကူသွင်းနေတာ။ကျွန်တော်တို့ကြီးကိုရိုက်နိုင်ပါလေ။သူပဲသူသွင်းကိုပဲသူကိုမသွင်းနိုင်ဘူးသူ့ကိုသူသွင်းလဲသူသူ့ကိုသမားပုတ်ထုတ်လိုက်ပဲဖြစ်သူနောက်ပိုင်းပြန်မဲကန်မဲထဲလိုက်လဲသူတို့ကအဲ့လိုကန်ထဲပေးနေတာ။ကျွန်တော်တို့အနိုင်ရဖို့တည်းကိုပြက်ဖို့တည်းသူတို့ကောက်သူထဲနေတာ။ကိုဂျင်မီရေကိစားဟာသူတို့ဘလို့မပုံပြောင်းကျွန်တော်တို့အားလုံးရဲ့ခေါင်းဆောင်ဘလို့မဒီပုံပြောင်းလို့မရဘူးသူဒီပြောချင်တာက crying against humanity လို့ခေါ်တော့လူသားမျိုးနယ်ပေါ်များပေါ်မှာအပြစ်မှုကျူးလွန်နားပါတယ်ဆိုပြီးတော့အချက်လက်တွေအာမမန်ကအချက်လက်သိမ်းနဲ့သန်းနဲ့ကြည့်ပြီးရထားပြီပြောချင်တာကရာဇမှုကျူးလွန်ထားတဲ့လူသားတွေကိုရာဇမှုကျူးလွန်နေထားခဲ့တဲ့ကျူးလွန်နေစေကျူးလွန်အောင်မဲ့ရာဇဝတ်သားတွေကအမှန်တရားဘက်တော်သားနဲ့ပြည်သူတွေရဲ့အချစ်တော်အမှန်တရားအတွက်တကယ်လုံနေတဲ့ကျွန်တော်တို့အေးဆေးတဲ့ခေါင်းဆောင်တယောက်ကိုဒီလိုတိတ်ခါချယုံနဲ့ချယုံနဲ့တိတ်ခါကြောက်သွားမှာမဟုတ်တာဒါမဲ့သူတို့လုံရက်ဒီလုံအားရှင်းလို့မရှိရှင်းတော့စဉ်းစားမှုမရှိဘူးသူတို့ပြောနေတယ်လို့ပဲ။နောက်ကြောင်းအရင်မြူရဆိုတယ်သူတို့ကိုယ်တိုင်ပြောတာပြီသူတို့ကြတော့ပြန်အရေးယူခံမှကြောက်တယ်။သူတို့ကြတော့သူတို့လှုပ်ထားတဲ့အမှားတွေကိုမှားမှန်းသိတယ်။2008ဖက်စီဘုံအခြေခံဥပဒေမှာနောက်ကြောင်းပြန်အရေးမြူရလို့ရေးထားတဲ့ကမှားလို့ပေါ့မှားတဲ့လူမျိုးလို့သူ့ပြန်ရေးယူမှကြောက်တာမှန်တဲ့လူကဘာဒီဥပဒေထည့်ထားစရာကိုကြတော့အမှားလှုပ်ထားပြီးရသွေးကိုကြတော့ပြန်ပြီးတော့လှုပ်ခံမှကြောက်ပြီးအဲ့လိုရေးထားတဲ့လူတွေကသေရွယ်ပေါင်းကြောင်သာသူများကြတော့နှီးမျိုးစုံနဲ့လုပ်ပြနေကြတယ်။ဒါကြီးဟာကနပြောသလိုပဲသူတို့လော်ဘီလုပ်တယ်သူတို့နဲ့အပေးယူလုပ်တယ်လူတွေကတော့ယုံကြည်ယုံမယ်။ကဘာကြီးကလည်းယုံစရာမရှိဘူး။အထူးသဖြင့်ပြည်သူတွေကယုံစရာကိုမရှိတာ။သူတို့လုပ်ရကြောင်ပြည်သူတွေကကိုကြည့်မျိုးကိုပို့ပြီးတော့ချစ်ခင်သွားတာ။ပို့ပြီးတော့အားပေးသွားတာ။ဆိုလိုချင်တာကသူတို့လုပ်တဲ့လော်ဘီဟာ lobby မဟုတ်ဘဲနဲ့အမားတွေကိုအခြေခံပြီးတော့
သူတို့ရဲ့လောက်ရက်ဒီပို့ပြီးရက်ဆက်တယ်ပို့ပြီးတော့အမှားယွင်းတွေလုပ်နေတယ်သူတို့ကိုယ်တိုင်သူတို့ပြောတဲ့ဥပဒေကနေတစင်ပြောင်းပြန်နေအပြောတစ်မျိုးအလုပ်မျိုးလုပ်နေတာကိုပို့ပို့ပြီးတော့ချပြသလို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 ဖြစ်နေတာကြည့်ရှင်းလေးပါကြားကြိုက်ပါတယ်ဆိုမှနာတာရှိလို့သူတို့ထင်နေကြတော့မယ်အလူကြီးအစိုးရဟာတရားဝင်ကြေညာထားပြီးသားပြည်သူအစိုးရအစိုးရအဖွဲ့နဲ့အညီသူတို့အစိုးရအဖွဲ့သည်တရားဝင်မှုဖြစ်တဲ့အတွက်အလူကြီးအစိုးရနဲ့အတူတိုင်းပြည်မှာရှိတဲ့အုပ်ချုပ်ရေးရန်တရားတစ်ခုလုံးကိုအလူကြီးအစိုးရကအောက်ကိုထည့်သွင်းလိုက်ပြီထည့်သွင်းလိုက်တဲ့အခါဖြစ်တဲ့အခါကျတော့အလူကြီးအစိုးရသည်ပြည်သူရွေးချယ်ထားတဲ့အစိုးရဖြစ်တဲ့အလူကြီးအစိုးရကဖွဲ့ထားတဲ့တာဝယ်ယူဝန်ကြီးဌာနသည်ပြည်သူအများစုထောက်ခံပြီးကဘာကြီးကလည်းထောက်ခံလာပြီးဖြစ်တဲ့အတွက်အဲ့ဒီအစိုးရလက်အောက်မှာရှိတဲ့ကာကွယ်ရေးဝန်ထမ်းတွေများသာလေမြန်မာနိုင်ငံမှာတရားဝင်လက်နက်ကိုင်တပ်မတော်တွေတရားဝင်စစ်သားများဖြစ်တယ်။သူတို့ဒီတရားဝင်စစ်သားနဲ့အာဏာကိုလွတ်ယူထားတဲ့ဖြစ်တဲ့အတွက်သူတို့လက်အောက်မှာရှိတဲ့ဝန်ထမ်းများနဲ့သူတို့လက်အောက်မှာရှိတဲ့ဒီလက်နက်ကိုင်အဖွဲ့အစည်းများသည်မြန်မာနိုင်ငံအခုလက်ရှိဥပဒေအရသဘုံများဖြစ်တယ်။တရှိရှင်းလေးပဲ။အဲ့ဒါကလေကဘာကြီးကတော့ပရမလက်မခံဘူးတင်းခံတယ်ဦးတဖြည်းဖြည်းလက်ခံလာပြီသူတို့ရဲ့နောက်ဆုံးမိတ်ဆွေကြီးအာဆီယံလည်းလက်ခံလာပြီတရုတ်လည်းအဲ့ဒီအချိန်မှာအတန်ပိတ်နေပြီရုရှားကလည်းအတန်ပိတ်နေပြီတော့တဘုံအားပေးတဲ့ပုံစံနဲ့သူတို့တဘုံဖြစ်နေတာကိုသူတို့ကလက်လက်ရောင်းပေးနေတာဒါပေမဲ့ကနာရောသူတို့ရဲ့မိတ်ဆွေနိုင်ငံနှစ်နိုင်ငံသုံးနိုင်ငံတခြားကမ္ဘာနိုင်ငံများကကျွန်တော်တို့ energy အစိုးရသည်တရားဝင်အစိုးရလို့ဒီမဲ့ပြုတ်လာပြီပြုတ်ကလာပြုတ်လာခါစားလဲရှိပြုတ်တဲ့လူကလည်းပြုတ်နေပြီဖြစ်တဲ့တွေ့ကျွန်တော်တို့ NUG အစိုးရအောက်မှာရှိတဲ့ကိုချင်းမီသည်တရားဝင်တတ်မလို့လားဗောသူတို့စွစွဲတဲ့ပုံစံနဲ့ပြောရင်တရားဝင်လေကျွန်တော်တို့တရားဝင်တာသူတို့ကကြတော့တရားမဝင်ပုဂံတောင်းကြမ်းသူတွေဗောဒါကြောင့်ယနေ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းများအားလုံးကဒီ NUG အစိုးရအောက်ကိုရောက်သွားရင်အဲ့ဒီတိုင်းသာလက်နက်အဖွဲ့အစည်းမြန်မာနိုင်ငံမှာအကုန်တရားဝင်အဖွဲ့အစည်းစက္ကွန်တေးထုတ်ရင်အဲ့ဒီစက္ကွန်တေးကအရေးယူရမှာအဲ့ဒီကျွန်မရှိကြီးများမှာရှိတဲ့တပ်မတော်သားတွေအားလုံးကျွန်မရှိကြီးများလက်အောက်မှာလုပ်နေတဲ့ခဏဝန်ကြီးဌာနတွေအမှားရှိတဲ့ဝန်ထမ်းများအားလုံးဒီစက္ကွန်တေးရာတရားမဝင်ဝန်ထမ်းများနဲ့တရားမဝင်လက်နက်ကိုင်ပြန်ဖြစ်သွားပြီပြည်သူတွေကလည်းလက်ခံထားတာကြားပြီကဘာကြီးကလည်းစတင်လက်ခံလာlegitimacy ဆိုတာဒါကိုပြောနေတာဒါကြောင့်ဆရာကြီးဒေါ်ဝေဆိုး ਨੇ မနေ့ကသက်ဆိုင်ရာ NUG ကဖက်ဒရယ်ရေးရဝန်ကြီးပေါ့နော်ဒီချင်းတိုင်းတာကောင်းဆောင်ပြောရတာရှင်းရှင်းလေးမကြခင်နိုင်တော့မယ်ဆိုတဲ့အကြံဉာဏ်အဲ့ဒါပါတာလေ NUG အစိုးရတရားဝင်ဖြစ်လာပြီဆိုရင် NUG အစိုးရမှာဖွဲ့ထားတဲ့ပြည်သူရေးအခုလို PDF တမတော်သားများကနာတော့ကထောင်လိုင်းရေးများကနာတော့အန်ဒီယူဆောက်မှာရှိတယ်ကနာတော့ကျမ်းမာရေးဝန်ထမ်းများပညာရေးဝန်ထမ်းများဦးမင်းရလို့ fundraising မှာလုပ်နေတဲ့အဲ့ဒီအဖွဲ့အစည်းများအားလုံးဒီတရားဝင်ဟိုဘက်ကအဖွဲ့အားလုံးဦးတိုင်းပြည်မှာဦးလက်နက်ကင်ထားတဲ့ကျွန်တော်အနှစ်90တိုင်းပြည်ကိုဒီဒုက္ခပေးတဲ့လူတွေကတရားမဝင်ပြောချင်တာကတရားမဝင်အဲ့ဒီသူတို့လောက်မှာရှိတဲ့တရားသူကြီးများလေးလည်းတရားမဝင်တော့ဘူးပြောချင်တာကမြန်မာနိုင်ငံမှာတရားမဝင်တရားသူကြီးများတရားမဝင်လက်နိုင်ငံတက်မတော်သားများတရားမဝင်ဗိုလ်ချုပ်များတရားမဝင်ရဲမှုများဖြစ်သွားပြီကြောချင်တာကသူတို့ဒီဥပဒေကိုချိုးဖောက်နေတဲ့လူတွေအကုန်ဖြစ်သွားပြီအဲ့ဒီဟာကအရာကူကမြန်မာနိုင်ငံမှာလက်နက်ကင်ထားတဲ့တိုင်းသားလက်နက်ကင်အဖွဲ့အစည်းများအားလုံးဒီ NUG လက်အောက်ကိုရောက်လာရင်တရားဝင်ဖြစ်သွားမှာပေါ့မဟုတ်ဘူးဆိုရင်သူတို့နဲ့အတူတူတရားမဝင်ဖြစ်ပြီပေါ့ဒါပေမဲ့လေတိုင်းသားလက်နက်ကိုင်များကိုတော့ NUG အစိုးရအကြောင်းအရာတစ်ခုနဲ့ခွင့်လွှဲပေးလို့ရတယ်သူတို့တော့ခွင့်လွှဲပေးစရာအကြောင်းမရှိဘူးပြောချင်တာကသူတို့ဘက်ကထောက်ခံနေရတော်သူများဒီမြန်မာနိုင်ငံမှာလက်ရှိမြန်မာနိုင်ငံရဲ့ဥပဒေအရာကိုမြန်မာနိုင်ငံရဲ့ဖွဲ့စည်းပုံအရာကိုတရားမဝင်တဲ့လူတွေဖြစ်သွားပြီပြောချင်တာကဓမ္မရည်တပုံတွေဖြစ်သွားပြီစက္ကွန်တင်းအရာဆိုသူတို့အားလုံးရေးယူကြတော့မှာသူတို့ကိုထောက်ခံနေတဲ့လူများအဲ့ဒီတရားမဝင်တပုံတွေဓမြခေါင်းဆောင်တွေကခေါ်တဲ့အစည်းအဝေးပွဲကိုတက်နေတဲ့သူများအကြမ်းတော့သူတို့တရားမဝင်လုပ်မဲ့ရေကောက်ပွဲအတုပေါ့ပြောချင်တာကတရားမဝင်လုပ်တော့မှလေသူတို့က
အဲ့ဒီရုပ်ောက်ပွဲအတုတွေပြရာကိုဆင်းနေတဲ့လူတွေတက်နေတဲ့လူတွေအားလုံးဒီစက်ခွန်တရအကုန်ညင်းနေပြီ။ဘာလို့လဲ။အန်ယူဂျီတရားဝင်အစိုးရ။အဲ့တော့တရားဝင်အစိုးရအောက်မှာဖွဲ့ထားတဲ့ဝန်ကြီးဌာနအားလုံးဒီတရားဝင်ဖြစ်ရမှာ။အဲ့ဒါဒီ legitimacy ပဲ။အဲ့ဒီ legitimacy ကိုလည်းအခုတိမမြင်ကြသေးဘူး။ကုလသမဂ္ဂမှာတော့ပြောနေရတဲ့အဆင့်ရောက်နေတာတော့ဘုံက။ငကိုတော့အတိုင်းပဲ။ဂျပန်စီကြီးများရဲ့ lobby အောက်မှာမှိုင်းမိနေကြတဲ့သူများဒီကြစဉ်းစားကြပါဆိုလိုချင်တာကဒါကြောင့်လေကျွန်တော်တို့ဒီနောက်ဆုံးအဆင့်ကိုရောက်နေပြီဆိုပြီးတော့မနေ့ကဇာကြီးဇော်ဝေဇိုးတို့ကပြောသွားတာမဖြစ်လို့လေကိုကတရားဝင်ဖြစ်နေပြီလေအဲ့ဒီတရားဝင်မှုကဘာနဲ့မှမလဲနိုင်ဘူးမှန်တာပေါ့ကိုကတရားဝင်တဲ့အခါကျမှနိုင်ငံကိုကိုယ့်အိမ်ကိုဓမြတိုက်တဲ့အခါကျတော့ဓမြကသူလုံးချင်တာလုံးနေတာကိုသူ့မှာလက်နဲ့ရှိနေတာကိုဓမြကဖမ်းမယ်အိမ်မှာရှိတဲ့လူအတန်ထွက်တဲ့လူတွေကိုအတန်ပိတ်လို့မပြောရသူပြက်ထက်လိုက်မယ်ငေါ်သူထုလိုက်မယ်ထောင်းလိုက်မယ်ဒေါသီမော်လည်းအဲ့ဒီရေစိုးကန်းထဲမှာပိတ်ပြီးလောင်ပြီးသူတော့ခတ်ထားလိုက်မယ်ဒါထောက်ချတာတော့ပေါ့ဒေါသီမော်အဲ့ဒီထောင်းချအဲ့ဒီရေစိုးကန်းထဲဒီလိုက်သွားပြီးတော့တခါလေနှင်းမှန်မယ်ဒါတွေအားလုံးဒီသူလောက်တော့တာပေါ့သူ့ဓမြကိုဒါပေမဲ့ဒီအင်္ဂုသူဘလောက်ပဲဓမြတိုက်တာလားအင်ရှင်ကအင်ရှင်ပဲလေအပိုင်ကအပိုင်ပဲလေလူမှန်ကလူမှန်ပဲလေတို့တို့ဒီအဲ့လိုအဖွဲ့အစည်းဖြစ်သွားပြီအဲ့ဒီအသည့်တရားကိုဒါသူတို့ဘက်မှာရှိတဲ့လူတွေကသင်္ချာနားလည်သွားပြီဆိုရင်ကျွန်တော်တို့အောင်ပွဲသည်ပိုနီးသွားပြီကျိုးကျန်လာကအမြဲတမ်းသူတို့ဒီဒီလိုလှုပ်လို့ရခဲ့တဲ့အခါမှာကျွန်တော်တို့ဘက်ကတရားဝင်မှုကိုကလိမ်းမလုပ်တဲ့အခါမှာတရားဝင်မှုကိုတွားတဲ့အဖွဲ့အစည်းတွေခေါင်းဆောင်တွေမပေါ်လာတဲ့အခါမှာသူတို့ထင်နေတာကလက်နက်ကင်လန်းစင်နဲ့တော်လန်ရေးသည်မှားနေရလို့ထင်နေတာ။ဒါကြောင့်သူတို့ဒီအစိုးရတွေချက်ချင်းထားဖွဲ့ဖို့လုပ်ဖို့သူတို့အမြဲတမ်းနောက်ကျခဲ့တာ။ဘဂဝါ88အနာမသိခင်ပါကိုဦးနှုအစိုးရကအဲ့တော့ကသူအမှားတရားသိသွားလို့လားမသိဘူး။ဦးတော်ကသူကိုယ်တိုင်ဥဆောင်ပြီးတော့အစိုးရဖွဲ့ဖို့ကြိုးစားခဲ့တာ။အဲ့တော့ကတနိုင်ငံလုံးလဲမျှော်လင့်ခဲ့တာ။ဒါပေမဲ့အဲ့ဒီဆွေးနွေးပွဲဦးနှုရဲ့ဒေါအောင်ဆန်းစုကြည်ရဲ့ဦးတင်ဦးရဲ့လုပ်တယ်အဲ့ဒီအစည်းအဝေးပဲပြတ်သွားတယ်အဲ့ဒါဦးအောင်ကြီးလည်းပါတယ်ရန်ကုန်တက္ကသိုလ်ဆေးရုံကြီးရှေ့မှာရှိတယ်ဒီလမ်းမတော်ကစေးတက်ကျောင်းမှာလုပ်ကြတာဒါပြီးတော့လက်နက်ကင်ဒေါ်လာကြီးသွားမယ်လို့သူတို့ကထင်ကြတာဒါပေမဲ့အဲ့ဒီတည်းကကျွန်တော်တို့ရဲ့နိုင်ငံရေးအသည့်တွေကဂျမိုင်းစီကြီးများရဲ့လော်ဘီများအောက်မှာကျွန်တော်တို့ရောမျောပါနေတာအတိုက်ခံအစိုးရဖွဲ့လိုက်တာနဲ့လက်နက်ကင်ဒေါ်လာကြီးဖြစ်တော့မယ်ဆိုတဲ့အသည့်တရားနဲ့မလုပ်ရကြဘူးအဲ့ဒီဂျမိုင်းရှင်ကြီးများရဲ့ခွဲထားတဲ့ brain wash လုပ်ထားခြင်းကိုအများစုသောပြည်သူကကောအများစုသောနိုင်ငံရေးသမားများကလိုလက်ခံနေရဒါပေမဲ့အဲ့လိုမလုပ်တော့ကောကိုယ့်တက်ကိုယ်သူရံမရှာဘူးလားရှာတာပဲလေတချို့သောလူတွေဖမ်းလိုက်တယ်တချို့သောလူတွေရေကြီးရိုင်လို့ခေါ်တဲ့အဲ့ဒီချိန်ကထောက်လိုက်ဒီဒီကြိုရေးစခန်းတွေမှာအသက်တွေဆုံးရှုံးသွားတယ်။တချို့သောလူတွေထောင်တွေမှာအသက်တွေဆုံးရှုံးသွားတယ်။တချို့သောလူတွေနှစ်ပေါင်းများစွာထောင်တွေကျသွားတယ်။တချို့သောလူတွေဘလက်လစ်တွေပြစ်ကံအမျိုးစုံပြစ်ကံရတယ်။ဆုံးရှုံးတာပဲလေ။သူစနေကတရားဝင်သူတို့ကိုကလိမ်းလို့ဖို့တဲ့အဖွဲ့ပေါ်လာမှာဆိုတဲ့သူတို့အဲ့ဒါမျိုးတွေနဲ့ခြောက်ထားပြီးလက်နက်ကန်ဒေါ်လာကြီးမကောင်းဘူး။ကျွန်တော်တို့ကယူလိုက်တဲ့ဂန္ဒီရဲ့ငြိမ်းချမ်းရေးလမ်းစဉ်ကိုသူတို့ကဝါးစေခြင်းလို့သူတို့ကဝါရလွှင့်လာတာ။အရိုဒီငင်းချမ်းကြီးကိုသွားမယ်အဲ့ဒါအာနာရှင်များအကြိုက်အာနာရှင်များလိုချင်တဲ့အဲ့ဒါ brain wash ပဲဘာဖြစ်လို့လဲအတိုက်ခံအစိုးရပေါ်လာရင်ခဏလိုဝန်ကြီးဌာနဖွဲ့လာရင်ကာကွယ်ဝန်ကြီးဌာနပေါ်လာတော့မှလीပေါ်လာရင်သူတို့ ਨੇ တန်းကြီးမယ်အဖွဲ့တစ်ဖွဲ့ပေါ်လာမှာမလို့လားဘူးဒါကြောင့်သူတို့ဒီတခါတည်းကျွန်တော်တို့ကိုတင်းသက်တယ်လို့နိုင်ငံကြီးလုပ်တယ်ဆိုတာငင်းချမ်းကြီးပဲလို့ဟောတာဂန္ဒီရဲ့ငင်းချမ်းကြီးလမ်းစဉ်ပဲသွားအဲ့ဒီ brain work ကိုသူတို့ကရိုက်ထည့်တဲ့ခါမှာခဏတို့ကဒီဘက်ကလူတွေကလည်းငကိုတွေကမှအနစ်နာမခံခြင်းတော်တယ်မသွားခြင်းဒုက္ခမခံခြင်းတဲ့လူကဟုတ်တာပေါ့မှန်တာပေါ့ဟုတ်တာပေါ့မှန်တာပေါ့နဲ့သွားနေတယ်တကယ်အဲ့လူတွေလည်းမလုပ်ဘူးသူတို့အဲ့လူပြောတာပြီးသူတို့ကိုယ်တိုင်သင်းသက်ထားပြီးမှအဲ့လူတွေအကုန်လုံးအောက်ဝင်ကောက်တင်ကောက်သူလိုက်ကောက်ပြီးအကုန်လုံးရှင်းမလိုက်တာဘယ်တော့မှမညာခဲ့ဘူးပြောချင်တာကကိုယ့်ရဲ့ရပိုင်ခွင့်ကိုကိုယ်ကလိမ်းမလုပ်တာ
အခုပေါ်လာတဲ့ energy အစိုးရနဲ့ဒေါက်တာဇော်ဝေစိုးတို့ကသူတို့ရဲ့ရပိုင်ကူကိုကလင်းလို့တာဒါကြောင့်နေ့တိုင်းနိုင်မယ်လို့လည်းပြောတယ်သုံးလအတွင်းနိုင်တော့မယ်လို့လည်းပြောတယ်ပြည်သူရင်းသူတို့တစ်ချိန်လုံးကလင်းလုံနေတာသူတို့မှလုတ်ပိုင်ကွင်းရှိတယ်သူတို့မှရှိတာတဲ့ပြည်သူပေးထားတဲ့ mandate ကိုအရသုံးနေတာအတိတ်က energy ကိုခဏမေးထားအတိတ်ကဟာဒီခဏဦးလက်ရှိနေထားမှာ energy လောက်တာအမှန်ပဲသူတို့မှရှိတဲ့အခွင့်အရေးကို brain wash အလုံးမခံပေးသူတို့ရဲ့အခွင့်အရေးကိုသူတို့ brain wash အဲ့ဒါကိုလေဒီကမ္ဘာလုံးမှာရောက်နေတဲ့တိုးတက်တဲ့မြန်မာနိုင်ငံသားများအားလုံးကလည်းထောက်ခံပြီးအားပေးတဲ့အခါမှာပြည်တွင်းမှာရှိတဲ့လူတွေကလည်းအားပေးနေတယ်အားတက်နေရတာဒါပြုလေကိုယ်မှရှိတဲ့ claim ကိုဒီကမ္ဘာလုံးမှာရောက်နေတဲ့နိုင်ငံသားများကကမ္ဘာနိုင်ငံတွေမှာလည်းသူတို့အမှန်တရားကို claim လုပ်နေတာတွေ့ရပြီ brain wash လုံးလို့မရတော့ဘူးပြီးတော့ brain wash လောက်ခံရတဲ့ဂျုံပိုင်ရှင်ကြီးများရဲ့အုပ်ချုပ်မှုအဝါနေလေ10နှစ်အနှစ်20တချို့ဆိုအနှစ်40လောက်ရှိကင်းကွာသွားတဲ့ခါကျတော့ဂျုံပိုင်ရှင်ကြီးရဲ့ brain wash စကားတွေကသူတို့နားထဲမရောက်တော့ဘူးကဘာကြီးမှအမှန်တကယ်ဖြစ်နေတယ်ခဏကျွန်တော်ပြောသလိုကိုဗစ်ပိုးကိုဘလို့ကာကွယ်မလဲအသေးစိတ်လေးလာပြီးကာကွယ်စေးထုတ်တယ်လို့မျိုးထုတ်နေတာဒီလိုပဲအဲ့လိုသူတို့လည်းအဲ့လိုသိရှိသွားပြီပြည်တွင်းမှာခဏရှိတဲ့လူတွေကတော့အေးခဏတော့ဂျုံပိုင်ရှင်ကြီးများရဲ့အုပ်သဘုံအုပ်ဒီပေါ့ဒီသဘုံပဲခေါ်ရမှာပေါ့နော်သဘုံအစိုးရနဲ့ဒီတရားမွင်အစိုးရနဲ့တရားမွင်ဝန်ထမ်းများကငကိုအတွေးခေါ်တိုင်းပဲဘာသူသေသနာပြုပွဲလည်းမရှိဘူးအခုအဲ့ဒီကျမိုင်းဝန်ကြီးဌာနကအခုတာဝန်ယူရလို့ပါဇက်ကပဲပြောနေတယ်သူဘာမှမသိဘူးဘာမှတူသေးကမလို့သူလည်းမလုပ်ထားဘူးလုပ်ထားဖို့လည်းအားမပေးဘူးကိုဗစ်ပိုးပါရှိမှမသိဘူးသူများနိုင်ငံအားခါတဲ့သတင်းစာတွေဖတ်ပြီးရှောက်ပြောနေတာလုပ်ပိုက်ခွင့်မရှိဘူးဘာမှလည်းမသိဘူးလုပ်ဖို့လည်းမကြိုးစားဘူးအနာရှင်များအသက်ဆက်ဖို့ပဲသူတို့ကြိုးစားပေးနေတာဒါကြောင့်ဒေါက်တာဇော်ဝေစိုးအန်ယူဂျီအစိုးရတရားရဲကတော့မှန်တာတရားအပြည့်မှန်တာသူတို့မှရှိတဲ့လုတ်ပိုင်ခွင့်အမှန်တရားပြည်သူရဲ့အမှန်တရားကိုသူတို့ဒီနောက်ဆုံးထက်သေးသည့်ကြွေးကြော်မှာပဲနိုင်တယ်ပြောမှာပဲဘာလို့ကိုတရားကိုကအိမ်ရှင်လीကိုပိုင်နာကိုသူကလာလူတွေပြတိုက်ထားတာလीဒါကိုအိမ်လीကိုနိုင်ငံလीကိုအစိုးရလीတရားဝင်ရှိသူတွေတရားဝင်အစိုးရကိုတနက်ရှိတယ်မစ္စင်းစာလက်မှတ်ထိုးစမ်းဆိုပြီးတော့မတရားလုပ်ယူသွားတာလေအဲ့ဒီတည်းကသူတို့ဒီတရားမှုဖြစ်နေအဲ့ဒါကိုသူတို့ကငကိုတော့အချိုးပြိုးတယ်လာလို့လို့မရတော့ပြည်သူ brain wash လုပ်လို့မရဘူးအစိုးရဖွဲ့မှာအစိုးရဖွဲ့ကာကွယ်မှုပေါ်လာမှာမင်းတို့တော့ဒီနိုင်ငံမှာလက်နက်ကင်လို့ရှိရှိငါတို့တရားဝင်အစိုးရဘာလို့လက်နက်ကင်ခွင့်မရှိရမလဲအဲ့တော့ငါတို့တရားဝင်အစိုးရရဲ့လက်နက်ကင်ခွင့်ရှိတယ်ကိုဂျင်မီကိုဘာမှဒုထုတ်ထားခြင်းစာမရှိဘူးအဲ့ဒါငါတို့ရဲ့သူရဲ့ကောင်းမင်းမင်းတို့တော့ရဲပေါ်မသေးသေးတော့ငါကိုဂျင်မီဆိုရင်ဟိုနိုင်ငံကိုတုံးတက်ခွင့်ရောက်မှာဥပမာပြောတာမဆုံးသေးပါဘူးเนาะဥပမာပြောတာเนาะဥပမာမြင့်မြတ်တာကိုကျွန်တော်ပြောချင်တာမြင့်မြတ်တာကိုပြောချင်တာပြောချင်တာကငါတို့ရဲ့သူရဲ့ကောင်းမေငါတို့တရားဝင်တက်မတော်ရဲ့တတ်မှုပဲအဲ့ဘာဖြစ်လဲမင်းတို့ဒီငါတို့တပ်ဘူးတွေကိုကြောက်လို့လုပ်တယ်မင်းတို့ကြားရင်ငါတို့မလုပ်ဘူးဘာဖြစ်လို့လဲငါတို့ကလူသားချင်းစာနာတဲ့အသည့်တရားရှိတာကိုဒါကိုဆိုလို့ချင်တာနိုင်ငံငါစင်စီစီမင်းစီကံနေရှိပြီးသားတို့ချင်တာကကိုကိုကိုသူတို့တွင်းနေကြတာအဲ့တော့အန်ယူဂျီအစိုးရသည်သူမှန်ကန်တဲ့လမ်းကြောင်းနဲ့သူ့ကိုသူကလိန်လုပ်တယ်ဒါကြောင့်သူ fundraising တွေလုပ်တယ်တကမာလုံးကလည်းအားပေးတယ်လူတိုင်းအားပေးတယ်အခုလည်းမေဥထီတွေရောင်းတယ်အောင်မြင်နေတယ်အခုလဲမကြခင်မှာဒီရမွေရှောက်ပွဲလက်မတွေဝဲကြအောင်ပါပဲတူနေလကောင်းပဲငွေတိုက်စာချုပ်တွေဝဲကြအောင်ပါပဲကျွန်တော်တို့ဒီတရားဝင်ကိုအဲ့ဒီတရားဝင်ကိုကဘာကလဲပြောနေပြီဒီနေ့ဆိုရင်ရွေးကောက်ပွဲနှစ်ပတ်လည်ဖြစ်တဲ့အတွက်အမေရိကန်နိုင်ငံရေးဝန်ကြီးဌာနကလည်းစာထုတ်တယ်အဲ့ဒါရန်ကုန်မှာရှိတဲ့အမေရိကန်တန်ယုံကစာထုတ်ထားပြီးသားပြောချင်တာကမြန်မာနိုင်ငံကြီးဝန်စီပြန်ပေးရမယ်ရအောင်ရရမယ်ဖန်စီတာနဲ့အကြမ်းဖက်တာတွေဖန်စီတာလူအကိုပြန်လှုပ်ရမယ်အခုကျော်ပိုင်ရှင်ကြီးများရဲ့အကြမ်းဖက်တာတွေအားလုံးရပ်တန့်ရမယ်ဒါပဲသူတို့ဒါပဲဒီစတမ်ပါတွေသူတို့ရပ်တည်နေမှာပဲဘာဖြစ်လို့လဲတရားဝင်အစိုးရလေပြည်သူကပေးတာလားအဲ့တရားဝင်အစိုးရအောက်မှာရှိတဲ့ PDF တွေပြောချင်တာက NUG အစိုးရရဲ့အောက်မှာတရားဝင်သွားနေတာအဲ့ဒီနေရာမှာ ADF တွေပေါ်နေပြီပြောချင်တာကအဲ့တော့ကျွန်တော်တို့ဒီအရာရာကိုတရားဝင်နေတာတော့သူဘယ်သူကပဲလော်ဘီပဲလာလို့လို့စစ်တပ်နဲ့ပဲလော်ဘီလာလို့လို့ဘသူနဲ့ပဲလော်ဘီလာလို့လို့ပြောချင်တာကလက်နဲ့ရှိတဲ့လူကိုလာပြီးဒူးထောက်တာလက်နဲ့ရှိတဲ့လူနဲ့လာပြီးစကားပြောတာအဲ့ဒီရဲ့မတ်သက်ဒီ1990နဲ့2018မှာတော့အောင်မြင်အောင်မြင်မယ်
2021 new dollar ရေးမှာမအောင်မြင်တော့ဘူးလက်နဲ့ရှိတဲ့လူနဲ့လက်ရှိတရားဝင်ရှိနေတဲ့ NUG ကိုလာပြီးထူထောက်အောင်မှာ NUG ကိုလာပြီးဆိုနေရမှာ NUG ကနေလာထူထောက်ခြင်းတည်ပြည်သူကိုလာထူထောက်ပါဒါမြန်မာနိုင်ငံမြန်မာပြည်သူမြန်မာအများစုကထောက်ခံထားတဲ့မြန်မာအများစုတွားကျင်တဲ့ဒီမူစီစနစ်မြန်မာအများစုကငင်းပယ်ထားသောအာဏာရှင်သဘုံများနဲ့ဓမြများအဲ့တော့မြန်မာအများစုကငင်းပယ်တဲ့ဓမြများကိုလာပြီးတော့ထူထောက်ခြင်း1990အချိုးမျိုးနဲ့ရေချစင်ကလာလှုပ်ချင်းသည်မြမပြည်သူများကိုတက်တက်စော်ကားခြင်းပဲမြမຫນွေဦးတော်လိုင်းရေးကို discredit ဖြစ်အောင်လှုပ်ချင်းပဲပြောချင်တာကသူဒီဂျာဝင်ဆက်ဆက်ဆွေးနွေးပေးခြင်းနဲ့ဆိုရင် NUG အစိုးရကိုအရင်ခွင့်ပြုချက်တောင်းပါမှာ NUG အစိုးရရဲ့တရားဝင်ဆွေးနွေးပြီးမှငါတို့ဒီလိုဒီလိုခုဘက်ကိုတက်လို့ပြီးမယ်မတို့သဘောတူလားဆိုတော့သဘောတူချက်ရပြီးမှတော့ပါမှာ NUG အစိုးရကိုမထီမတ်မြင်လှုပ်ပြီးကျွန်မရှင်ကြီးများကိုဒူးတက်ထောက်ပြီးကျွန်မရှင်ကြီးများရဲ့သူ့ရဲ့ Richardson Center ဆိုတဲ့ကိုဂျိုးအတွက် lobby လာလှုပ်ချင်းသည်မြန်မာပြည်သူများကိုစော်ကားပြီးမြန်မာနိုင်ငံကိုတက်တက်စော်ကားပြီးမြန်မာနိုင်ငံကြီးကိုဒါရိုက်ဝင်ရောက်ဆွဲဖက်နေတာပဲအိမ်မဆာ Richardson ကဒါကျွန်တော်ဒီလိုပဲပြောမှာရှင်းရှင်းလေးပါလူသားချင်းစာနာမှုအကူအညီကိုပေးခြင်းနဲ့ဆိုရင် NUG အစိုးရကိုအရင်ဆွေးနွေးရမယ်ဆွေးနွေးပြီး NUG ဆိုရနေတဲ့အဆင့်မှာသူကိုတွားခိုင်းမှာသူကိုပွဲစားလုပ်ခိုင်းမှာသူရောတွားမှာသူသဘောနဲ့သူလာပြီးပွဲစားလုပ်လို့မရဘူးသူဒီသူ့မှာဘာမှ authority ရှိဘာနိုင်ငံသားမှမအသိမဟုတ်ဘူးသူကသူအမေရိကန်နိုင်ငံမှာအထက်လွတ်တော်အမတ်ပဲဖြစ်ဖြစ်ပြည်နယ်အုပ်ချုပ်ရေးမှူးပဲဖြစ်ဖြစ်ကုလမတာမတ်ပဲဖြစ်ခဲ့အဲ့ဒါအတိတ်ကလက်ရှိဒီသူဒီတမန်ရက်သားတမန်ရက်သားဒီမြန်မာနိုင်ငံနိုင်ငံကြီးကိုလက်ရောက်ဝင်ရောက်ဆွဲဖက်ဖို့ဘာမှမစူးစမ်းနဲ့ဆိုလိုချင်တာကသူရဲ့ဂုံတွေဓာတ်တွေနဲ့ကျွန်တော်တို့ NUG အစိုးရကိုလာပြီးသူဘာလို့ကျွန်တော်တို့ဒီတရားဝင်ဆိုရသူ့နိုင်ငံမှာရှိတဲ့နိုင်ငံကြီးဝန်ကြီးဌာနကကိုလက်ခံပြီးစကားပြောနေတာသူလုပ်ခဲ့တဲ့ကုလသမဂ္ဂကိုလက်ခံနေတာ UK နိုင်ငံကလက်ခံနေတာဥရောပပါလီမန်လက်ခံတာပြည်သိလွတ်တော်ကလက်ခံတာတောင်ကိုရီးယားနိုင်ငံကလက်ခံတာအဲ့တော့သူ့လိုနိုင်ငံကြီးဦးသမားတယောက်ကခဏတော့ lobby လုပ်ပြီးတော့ကိုဂျိုးအတွက်ရှာနေတဲ့နိုင်ငံကြီးသမားလို့ပဲပြောရမလို့တော့ဖြစ်နေပြီအဲ့ဒါလေဒီမိုစီနိုင်ငံတွေမှာတကယ်ရှိနေတဲ့ဦး UK နိုင်ငံမှာကိုတကယ်အဲ့ဒီကိုဂျိုးရှော်တာတဲ့လွတ်တော်အမတ်ကြီးတွေ့ထားတဲ့ဥမာအရေးယူမှုတွေဖြစ်နေပြီညင်းကုန်ပြီပြောချင်တာကနိုင်ငံရေးသမားဖြစ်တိုင်းလွတ်တော်အမတ်တွေဖြစ်ခဲ့ဘူးတိုင်းသူ့မှာကိုဂျိုးရှိမရှိဆိုတာသူ့နိုင်ငံရဲ့တမိုင်းကြောင်းကိုလေ့လာဖို့လိုအပ်သေးတယ်ပြောချင်တာကမြန်မာနိုင်ငံအရေးကိုကူညီခြင်းနဲ့ဆိုရင် NUG အစိုးရစီအရင်ဆုံးလာတွေ့ရမယ် NUG အစိုးရစီမှာလာပြီးအရင်ဒူးထောက်ပါမှာပြောချင်တာကကူညီခြင်းလာပြီးတို့ရမယ်အန်ယူအစိုးရကခွင့်ပြုချက်ရပြီးမှသာလင်ဦးဘဲကိုတော့အောင်ပါပြောချင်တာကလော်ဘီလုပ်တယ်ဆိုတာလေလော်ဘီလုပ်တယ်ဆိုတာလေကြည်ကျလို့ပေါ့မမရဲသူဒီစေတနာမှန်နေဆိုရင်ဆိုလိုချင်တာကအန်ယူအစိုးရကိုလာတွေ့ရမှာထိုနည်းလေကောင်းမယ်အာဆီယံစေတနာမှန်နေဆိုရင်အန်ယူအစိုးရကိုတွေ့ရမှာပြောချင်တာကမြန်မာနိုင်ငံကတရားဝင်ပြည်သူတွေနဲ့တရားဝင်လာတော့မယ်အစိုးရပဲအဲ့ဒီအောက်မှာရှိနေတဲ့ PDF များသည်တရားဝင်ရဲဘော်တွေပဲဒါမဲ့ NUG အစိုးရအောက်ရဲ့ Chain of Command Control အောက်မှာရှိရမှာဘာဖြစ်လို့လဲတရားဝင်အစိုးရအောက်မှာရှိတဲ့တရားဝင်တပ်မတော်သားများသည်တရားဝင်တပ်မတော်သားဒါမဲ့အဲ့ဒီလိုဒီလေခဏတော့စစ်ရေးကုတ်တော် Contest ဆိုတဲ့စစ်ရေး viewer များလိုက်နိုင်ရမယ်ကြည့်သုံးများနဲ့အထူးပဲသွားမှာတရားဝင်တက်မတော်သားများဟာမြန်မာနိုင်ငံရဲ့တရားဝင်တက်မတော်သားများဖြစ်တဲ့ PDF တွေဟာအန်ယူဂျီအစိုးရကဝင်းထရာအောက်မှာရှိတဲ့တက်မတော်သားများသည်တက်မတော်သားများဖြစ်တဲ့အတွက်လက်နက်ကင်များဖြစ်တဲ့အတွက်ပြည်သူကိုကာကွယ်ပေးရမှာပြည်သူအသက်အိုးအိမ်စီးစင်ကိုကာကွယ်ပေးရမှာအသက်အိုးအိမ်စီးစင်ကိုကာကွယ်ပေးပြီးတဲ့နေရာမှာတရားဥပဒေအရပဲဖြစ်ရမှာအဲ့ဒီတရားဥပဒေဆိုတာလေကျွန်တော်တို့မျှတတဲ့ကမ္ဘာတရားစီရင်နေစနစ်များအရာပဲပြည်သူအသက်အိုးအိမ်စီစဉ်ကိုအပြည့်အဝကာကွယ်ပေးရမယ်ကုတ်တော်ကွန်တက်များကိုလည်လာမှာဒီစနစ်နဲ့သွားမယ်ဆိုရင်ကျွန်တော်တို့အနိုင်ကိုရမှာနိုင်လဲနိုင်နေပြီဘာလို့နိုင်နေတာလဲတရားဝင်အစိုးရကိုဒါကြောင့်ကာကွယ်ရေးဝန်ကြီးဌာနဒီတရားဝင် NUG အစိုးရရှိနေသူကြီးကျွန်တော်တို့ NUG အစိုးရသည်ကလိန်လုပ်နေသူကြီး NUG အစိုးရသည်အင်အားတောက်နေသူကြီး NUG အစိုးရသည်မြန်မာနိုင်ငံမှာပြည်သူများကအပြည့်အဝမဲပေးထားသည်ဖောက်ခံထားသည်တို့တို့ဒီယာယီပဲရမှာ
ဲ့ဒါလေးကိုကျွန်တော်မိမောင်းထုတ်ပြလိုက်ရရင်အကြီးတော်ဘုံနိုင်ကိုနိုင်ရမည်နိုင်လဲနိုင်နေပြီအားလုံးမင်္ဂလာ